ားလုံးမြင်ရပါကျွန်တော်နေမှာဒီလိုဖြစ်ပါတယ်ဒီနေ့ဒီရမှာပဲဒီကဲကစားမှာဖြစ်ပါတယ်ဒီကောင်းတယ်စစ်တောက်ရခင်ရောအခုဒီကအတက်လေးဆော်တယ်ဖတ်ဖို့နဲ့မလုပ်တော့ဘူးဖတ်ဖို့နဲ့ပြန်ခိုက်တယ်ဒီနေ့လေးရတာနာရဟိုဒီကိုရရရေနည်းကနောပါတန်နေပါစေဒီကြရရအိတ်မကောင်ဒီကြရလည်းညံတာမပါတော့ဒါဒီရရရေနော်ကျဆရာကြရမယ်ဒီကဆိုင်ဒီဆိုင်ရေးစားလို့ဒီအရည်ကိုနှိပ်ရအောင်ကိုကအချိန်လေးနည်းနည်းရောက်သွားတယ်။ဒါဆိုဒီကားလေးရင်ထုတ်ထား။ဒါဆိုဒီဒီကားလေး။ဒါတော့ဟိုကားအရင်ဆောက်တယ်။ကျွန်တော်ဆေးရုံအိမ်မှာကြိုက်တယ်။ဆေးရုံအိမ်မှာဆောက်တယ်။ကားလေးကပြည့်စုံ900လောက်ပြရတယ်။ပြက်တန်လာတယ်။အမှိုက်ပါကြတော့တန်ပြ။အိမ်ပါကြတော့ပြည့်စုံ။ဘာလို့ပေါ့။ကားလေးဆောက်တယ်။ကျဆောက်တာနဲ့ဒီဟောက်လေ။ဒီဟောက်လေးပြည့်စုံဖို့ဒီဝက်ချံဆောက်ခွန်းလိုက်။ရောက်ပြီပြောင်းပက်လေးဖြစ်ပြပြောင်းလေးကြည့်တော့ဆိုင်တော့ဆောက်ပြီဒီစီကျွန်တော်ပြောပြပြပါတယ်ဒီစီကျွန်တော်ရဲ့ CD Black Idoli ဆိုတဲ့ channel လေးကို subscribe like နဲ့ subscribe လေးလုပ်ထားပေးပါအောင်ကျေးဇူးပါပဲကလေးရောအမြောက်လေးဆောက်နေပြီ။ဒါလေးရောတန်းနာပဲ600လေး500ရပ်လား။ဒါတော့ဆော့ဘူးရပါမယ်။လိုက်တက်တော့ထဆော့ပြရတာ။ဘယ်ဘယ်မင်းရင်ကောင်းမှာထင်။ဒါ900လေးကိုဟိုအများရပ်။ဒါလည်းမြင့်လိုက်တော့စနစ်လေးပဲရပ်တာ။1900လောက်လည်းပြရတာ။ဒါဆို900လေးနဲ့စစ်ခုလောက်ရပ်။ဒါပဲဆောက်လိုက်။ပြန်လို့မတက်လာလေ။ဟိုပြန်လို့တက်လာလေ။ဒါဆိုရင်ဒီဒီကားလေးတစ်ခုထုတ်။ဒါကားလို့မခေါ်ဘူး။ပြုတ်ကားလို့ခေါ်တယ်။ဒါဆိုဒီဟာလေး။ဒီလက်ခံခါ။အမြောက်နှစ်ထပ်ဆောက်ရတော့မှကျန်။ဒါတော့အမြောက်ဆောက်နေ။နားလေ။အားနိုင်ညလေးပဲကြာအဝေးပြတယ်။ဟိုပြည့်မှာဟိုဟာလေးနဲ့ဟိုဟာလေးရောဆောက်လိုက်ပြပြတယ်။အဝေးပြအမြောက်ရေနဲ့လိုက်ပြတယ်။အားကြောင့်လေ။အဒီဟာလေးကိုအရင်ဆောက်တယ်။ဒီနေ့ရောက်ပါတယ်။ဆန်ဒီရံတက်လာတယ်။အဲတက်လာတယ်။တက်လာတယ်ဒီရံ။ဒီကြီးအောင်တက်လာတယ်။တက်လို့ရတယ်။ဒီမှာရန်ဒီရတက်လာတယ်နော်။ဒီ level ရမြင့်နေတယ်။အဝေးကြီးအမြောက်ကြီးတယ်။အဝေးကြီးအမြောက်ရ။ဒါမျိုးကအတက်အနည်း။အင်္ဂါဆို350ကျပ်အနည်းအတစ်ဆယ်။ဒီကနေဟာကိုတက်လာတော့။ဒီမှာရရတက်တာထက်နေကြ။တက်ခါရမှာပဲ။ကားရတာ။အလင်းကြီးအမြောက်ကြီးရတယ်။ဆင်းရဲဝင်ရောက်ပြီ။ဒီတက်လို့ရေရွတ်တယ်။
like her. Daddy Hardy, be on fire. Oh, that's how it was. Daddy Hardy, not her. See. See, I'm here with Toby that. Don't do my love, I'm a dynamo. Hey, I'm sorry, I'm not sure. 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 就是一个人当然都不，对，我在看到那边，他到底是哪个？他到底是哪个？对啊，对啊，对啊，你在那烧了，对，不想管了，就不想那边烧了，啦，耶，你看你这家到底的，咱们都别露面啊，都别露面啊。 对，那屋边那哈的嘛呀，他那个，我看发的那个庙里那土里头，屋檐里边，但是底下那嘛呀，底下偷吃了，屋里边，他里面别玩，底下大大哈，哎，里面是那老家没，那老家是那个，人家看我们那地面我不的。 这个家有点冷，Oh my God！我这人没地方，啊，我还要变得他的嘛，他有劲，不轻微迷倒，到时候的啊，不会变他的嘛，对吧？你要到，到，到那，到那，到那，不上一片树林了，我刚刚已经老冷了，已经有，我奶奶那么好闻呢。 你叫我问哪个？拉皮，你看你这样，干的，哪里了？多少呢？我的好，比我比我，比我比我，好点点。拉胡啊，胡巴酱，比我大。 道理有名啊！底下的水不老外的也养水鱼，底下的少。他让老外的，这个，这个，他这道理有些名的呀，这个有蛋，这个有蛋的养啥了？养啥了？在哪里？ 哪里去？看那个面牌，看那个面牌，对呀，那个面牌，对呀，大姐，大姐，那个男的，他必须得发的，大姐，到底是谁的？哪？哪都是谁的？哪一样的？ 过来。 包包里边，回来了，我带点面去。他弟呀，里边呀，他是这汤没呀，他抢了别的，我这边的奶奶煮的。
ဒီကောင်ကိုကြည့်တော့ဒီကောင်ကိုခေါ်လိုက်မိကိုရာကိုခေါ်မိအဆုံးမလေးခုထားလေညာကြည့်ရမလားခတ်ခတ်လေညာလေးဆက်ဟာကျွန်တော်ဝေးရတော့တော့ပြည့်လို့မရတော်လေးပြည့်လို့မရကံကိုရလာအောင်ခံလိုက်ရတယ်သူတနာပါတယ်သူအစားရကဝယ်ပြီးရတယ်ကဝယ်ပြီးတဲ့ဟာကိုအစားရပါလို့ခင်ဟာရေဒီတော့မလာတော့ပါလာရအခုရှိရနော်အခုရှိရဝါရရဆက်ဒီမော်ရပြစီဝါမာတော့ဒါကျွန်တော်ရဒီဟာရအကွေနည်းပြောရတယ်ဒါရတယ်နေရတာကအားဖြစ်တယ်ကျန်းလာတယ်ထိတယ်ဒီအကွေကျန်းလာပြန်ပြီးတိုက်ခါပြေဒီဟာလေးအဂရိတ်ဒီနော်ဒီဟာရောလို့တော့ပါဒါလည်းအကျန်900လေးစီရပါတော့လို့ခဏရတယ်ဖြေရတယ်အကျန်စီးတယ်လာကားရတာလာကားပြီမဆောက်ရအကျန်အကွေမြေမြေအကျဲကြိုက်ခံရတယ်ဒီမောရထုံးတော့ဟောအကွေမြေဆိုအဲ့ဒီဒီမောရဆိုတော့အကွေမြေကဒီတအားကျန်ဟောလေးမြန်ပါလေအကွေမြေလိုက်တအားကျန်ဟောမဆေးရုံမှာတော့မကျန်အောင်ပတ်ဆက်အများကြီးပြီးမှကျန်တာဆေးရုံမှာကျတော့ဒီကဘီးတော့တော့ပြီးရောဟုတ်ရောအတားလီ4000လေးစီရပင်းမောစီ6000လေးတိုင်း4000ရပြရရအခုညာဒီဘက်ကကိုညာကိုရတာဟုတ်ရောအညာတော့မတိုက်ဘူးအခုရောင်းနေပြီတော့ဒီဟာလေးကအဲ့လိုညပြရဆိုတော့ဒီဟာလေးကကျန်လာတာအရင်းကတည်းကစက်ပုံမှာတစ်ခါပြည့်သုံးချက်ပြည့်တယ်တစ်ထောင်လောက်ရှိတယ်ဒါ6000ပြည့်အောင်ဆောက်ပါဘူးလည်းတိုက်ခိုက်ပါကြာမတိမတာလေးတိုက်ခိုက်ပါမတိလိုက်ခဏလောက်အနောက်လဲလိုက်တိုက်တော့ကဝယ်တာတခုမှမရှိဘူးတော့ကောက်ရအောင်နည်းနည်းလို့စဉ်းမြင်ပါလေဒီခါရကျန်းတာအကျန်းကဒီခါနာပေါ့ခါနာကိုကျန်ဒါမူးချုပ်ပြရေငုပ်လို့ရတယ်ကိုလေးညာလေးညာအရင်လိုနေပြီ။လေးညာမရှိလို့ဖြစ်တော့ကိုလေးညာတကြီးညာဒါလေးဖြတ်စီတယ်။ခဏတည်းတက်ပြန်။နောက်လေပြီးတော့ပြုံး။ဒီနေမှာလည်းဆော့ပြီ။收了的阿免我变了家来固定的我了
ตัวดีกว่าชาวมาอยู่แล้วนะพวกเราก็ดีเชิญตัวหลุนเอาเชิญเจ้าเดี๋ยวเจ้ากูเยอะแค่ไหนเนี่ยเดี๋ยวไอ้กองเท่าไหร่เดี๋ยวไปเช็ดชอบทองเกี่ยวหรอไหมทายาเลยเหรอก่อนซ้อหรอไหมก้มมาหนึ่งนะครับเฮ้ยยังไม่เกี่ยวด้านสุดท้ายที่มายืดได้หรือเปล่ายืดได้หรือยังตัดได้ครับที่มันเกี่ยวอะไรเงี้ยน่าเวลาวะฟังมันดิก็คือเรียนยาวเรียนหมอเรียนหมอเชื่อฟังแล้วเนี่ยต้องใช้ขนาดเยอะครับอ่ะกูตัดนะฮะเรียนตอนมันตัดเรียนตัดฮะตัดอะไรล่ะไอ้หมาเสือกูหายแล้วนะเสือกูอยากตัดเรียนว่าเรียนที่เราเรียนก็คนนั้นไม่เหนื่อยเลยไม่เหนื่อยก็เกิดอยู่เนี่ยยาได้เลยอ่ะกูนั่นดีอ่ะเนี่ยเรามันได้ใครดอกอ่ะรถยาวเนี่ยสละยืดเอาไว้ได้ใครมันเอากูยืดเอาละเปลี่ยนได้ใครเช่นนี้มันคือหิ้งอุ้งเต็มหมดเลยนะโปไว้หน่อยอย่าเหี่ยวอีกเส้นดีด้วยชิมเอาได้หมดเส้นดีด้วยใหญ่ตัวเล็กเหี่ยวเลยมันเกิดแล้วตัวเล็กยาวใหญ่ได้หมดตัวแรงใหญ่เลยใหญ่เสียสุดสีทาได้หลุดเลยทาได้สีอะทาได้ไม่ดีสีอะตัวเด็กเลยนะไงใหญ่ดีได้ดีไปเชียงตัวละดีไปเชียงตัวยังโหดีได้ดีอาก้าวไว้ดีได้ชิคุตัวหมดเลยตายชีวิตมีอะไรเลยด้วยถ้าดีกว่าแล้วเปรียบข้างเนี่ยน้าเนี่ยมันดีกว่าเยอะตัวดีเยอะเลยตัวดีเหี่ยวไปเลยเจียนะอย่าซื้อไปเลยเจียนะI'm not sure.
ยากกับหูเท่าไหร่แบบกระชับอ่ะโอ้ยนักผู้หลังปีละน้องนักผู้เก่งตัวนี้จะได้รู้ได้เยอะYes. That's not going to want either. You want to take that. You want to not eat. Take that, that's the most. That's the thing I got, the action. The action will be around you. The chat here. Guy, I'm busy. Do you want to use my guy? The same way. Clarity.这个不痛了。五十多，五千二。不办了，你。比高我的好些。变地了，这么的地方太危了呀！我再看，地方高呢，还小吧？老年人用了嘞，怎么地了嘞啊？他那地方了嘞啊，比较脏，这边的，然后我是猫啊，用它了这样，厉害了，老老老那个，比较别皮了。带来的，混英语，对吧？比外语，哪里问题？咱们的哪里问题？喉咙憋死我，哼，啊，好过，再下一段。
โอ้เลยเมียอย่าเปี่ยวนี่ว่ะทำอะไรเนี่ยขวัญหาอะไรเนี่ยตัวอยู่มาสิประสานเนี่ยต้องนี่เจ็บนี่แค่น่ะซาลีมีเนื้อเวลีอ่ะป่ะซาละหัวมาซิมาซิมาเจ็บมาแสนดีอ่ะเดี๋ยวอ้าวเนี่ยไก่กาวแววก็อาเลโลมที่หาที่หาทางเล่นใหญ่เหี่ยวดิเดินเดียเจ้าไรกับหัวเล็บทั้งนี้ต่างหากที่ตาไม่รู้เส้นดีเจ้ามดดีถ้าดังเลยทำมวยดอกทานาดีเลยจ้ะแล้วเจ้าเนี่ยคือเนี่ยเวลี่อะจ้ะดีไม่รู้ดีกว่าเรื่องอย่างคือแปลกค่ะแต่ก็เสียดายส่วนแต่ก็ทำดีอ่ะก็สวยอะไรแต่ก็อะไรอยู่บ้างอ่ะมันไม่เลี้ยงมันไม่ได้ใช้Okay.